မင်္ဂလာပါကျွန်တော်ဒီနေ့ပြပြပေးသွားမှာကကျွန်တော် Photoshop မှာ custom shape ထည့်သွင်းပုံလေးကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ကျွန်တော် Photoshop မှာကျွန်တော်ဒီမှာတော့ဒီဘက်တောင်လေးကိုဝင်လိုက်ပါနော်ဒီမှာ custom shape ဆိုတာရှိရနော်ဒီမှာတော့ custom shape ဆိုတာရှိရအဲ့ဒီနေရာမှာကျွန်တော်ဒီမှာတော့ custom shape လေးရှိရဒါတော့သူ default ပါတဲ့ custom shape လေးပေါ့နော်ကျွန်တော်ထပ်ပြီးတော့ custom shape အသစ်တွေကိုကျွန်တော်ထပ်ပြီးတော့ထည့်ပြပေးတော့မှာဖြစ်ပါတယ်နော် okay ကျွန်တော် download တော့မဆွဲပြတော့เนาะကျွန်တော်ဒီ custom shape လေးကိုကျွန်တော်ရဲ့ video အောက်မှာကျွန်တော် download link လေးချပေးတော့မှာဖြစ်ပါတယ်เนาะ download ပုံကိုဆွဲပြီးတော့အခုကျွန်တော်ပြတဲ့ဒီလေးတိုင်းထည့်ကြည့်ပါเนาะokay ကျွန်တော်အခုဒါ download ဆွဲပြီးကျွန်တော်ဒီလို file လေးကြာလာမယ်เนาะ raw file လေးနဲ့အဲ့ raw file လေးကိုကျွန်တော်တို့ပထမအောင်ဆုံးဒါလေးကို extract ဖြည့်လိုက်မယ်เนาะ extract file လုပ်လိုက်မယ် file ဖြည့်လိုက်မယ်เนาะအဲကျွန်တော်ဒီမှာ right click ထောင်းမယ်เนาะ right click ထောက်ပြီးကျွန်တော်ဒီမှာ extract file လုပ်လိုက်မယ် extract ရှိရလေရเนาะကျွန်တော်ဒီမှာ extract file နဲ့ပဲကျွန်တော်ဖြည့်လိုက်မယ်เนาะပြီးကျွန်တော်ဒီမှာ okay ပေးလိုက်မယ် okay file လေးဖြည့်ပါ okayကျွန်တော်ဒါလေးကိုဒီ file လေးကိုကျွန်တော်တို့ Photoshop ထဲကိုထည့်မယ်နော် okay ကျွန်တော်ဘယ်လိုထည့်မလဲဆိုရင်ကျွန်တော် Photoshop ပြန်သွားလိုက်မယ်ဒီနေရာမှာကျွန်တော်တို့နော်ဒီနေရာလေးကိုမနော်ဒီလိုဆိုကျွန်တော်ဒီမှာ custom shape ကိုရွေးပြရမှာနော်ဒီမှာပုံမှန်တော့ဒီမှာ rectangle tool ပဲဒီနားလေးမှာပေါ်မယ်အဲဒါကျွန်တော်ဒီနေရာလေးမှာ custom shape ကိုရွေးပြရမယ်ရွေးပြီးကျွန်တော်ဒီနေရာကိုပြန်သွားမယ်ဒီမှာဒီမြားလေးကိုနော်ဒီမြားလေးကိုချက်လိုက်ပဲပြီးကျွန်တော်ဒီနားလေးကဆက်သွားလေးကိုတစ်ချက်သွားမယ်နော်ဒါလေးကျွန်တော်ကြီးလိုက်မယ်နော်ကျွန်တော်ဒီမှာဆက်သွားပုံစံလေးရှိရနော်အဲဆက်သွားပုံစံလေးကျွန်တော်တစ်ချက်နှိပ်ပဲပြီးရင်ကျွန်တော်ဒီမှာလုံး shape ဆိုတာရှိရနော်အဲ့လိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နော် click တစ်ချက်ထောက်လိုက်မယ်လုံး shape ဆိုတာရှိရ okay ကျွန်တော် click ထောက်ပြီးကျွန်တော်ပထမဆုံးကျွန်တော် download ဆွဲရတဲ့နေရာကိုသွားမယ် download ဆွဲရတဲ့နေရာကိုကျွန်တော်ဒီမှာ download ထဲကကျွန်တော် file တွေဆိုတော့ကျွန်တော် compress ထဲမှာရှိရနော်ကို download ဆွဲရတဲ့နေရာကိုသိရမှာနော်ပုံမှန်ပြကျွန်တော် download ထဲမှာပဲရှိပါတယ်နော် download ထဲမှာကျွန်တော်ဒီမှာ download ဆွဲလိုက်မယ်ဆိုကျွန်တော် video ရှိမယ် document ရှိမယ် document ဆိုတာကျွန်တော်စာအုပ်တွေပါပြီပေါ့နော်ဟို PDF file တို့ပါဆို document ထဲမှာရှိတယ်ပေါ့နော်ဒါကတော့ video ဆိုတော့ video ရှိမယ်ကျွန်တော်ပုံမှန်ပြဆိုတော့ကျွန်တော်အော်မသိဘူးဆိုတော့ကျွန်တော်ဒီနေ့ဆွဲရရဒီမှာ2 days ဆိုပြီးပြပေးတယ်နော်ဒီထဲမှာရှိတယ်ပုံမှန်ပြကျွန်တော် download ဆွဲပြီးကျွန်တော် download ဆွဲတယ်တိုက်ရအောင်ပါတယ်တကယ်လို့ကိုက download ဆွဲပြီးမထည့်ဖြစ်သေးဘူးဆိုတော့ပြန်ရှာမယ်ကျွန်တော်ဒီကြားလေးမှာရှိတယ်နော်2 days ဆွဲတယ်မှာရှိတယ်နော်ကျွန်တော်ဒီနေ့ဆွဲတာဒီနေ့မှာရှိတယ်နော်မနေ့ကဆိုဒီနေ့မနေ့ကဟာဒီမှာရှိတယ်နော်ကျွန်တော်တို့က compass ထဲကိုဝင်လိုက်ပဲဒီမှာ shape collection ရှိရနော်အဲ့ဒါကျွန်တော်တစ်ချက်ဝင်မယ်တစ်ချက်ဝင်မယ်ကျွန်တော်ဒါလေးနော် .csa ဆိုရှိရနော်ဒါလေးကိုကျွန်တော်တို့ထည့်မယ်နော် click ချက်ထောက်မယ်ပြီးကျွန်တော်ဒီနေရာမှာလှုပ်ဆောင်နှိပ်ပေးလိုက်မယ်နော် okay နှိပ်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာဝင်သွားပြီနော်အောက်မှာကျွန်တော်တို့အသစ်လေးရောက်လာပြီကျွန်တော်တစ်ချက်ဆွဲပြမယ်ဒါဆိုရင်ကျွန်တော်ငကိုမရှိတော့ငကိုရှိတဲ့ file တွေမဟုတ်ဘူးเนาะကျွန်တော်အသစ်ထည့်လိုက်တဲ့ file တွေเนาะအများကြီးပဲเนาะဒီမှာเนาะအောက်ဒီမှာเนาะဘာမှခက်ခဲမရှိဘူးเนาะကျွန်တော်ဒီမှာဒီနေရာလေးကိုနှိပ်ပြီးတော့ကျွန်တော်ဒီမှာ load shape ဆိုတာနှိပ်ပြီးတော့ကျွန်တော်တို့ဒီမှာဒါလေးကိုကိုထည့်ကျွန်တော် select ပေးပြီးတော့ကျွန်တော်ဒီနေရာမှာ load ဆိုတာနှိပ်လိုက်ရင်ဒီထဲကိုတန်းရောက်သွားပြီเนาะဘာမှထပ်လိုက်စရာမလိုဘူးเนาะဒီမှာเนาะအများကြီးပဲအောက်မှာဒီမှာတက်ဆွဲလို့ရတယ်နော်အများကြီးပဲနော်ဒီနေရာလေးကိုတက်ဆွဲလို့ရတယ်မောင်လေးနဲ့ဘေးလေးနဲ့အောက်ကိုရှေ့ဝိုင်းလည်းရတယ်နော်โอเคနော်အဲဒါကိုသုံးပြလို့ရပြီနော်ဒီမှာဒါအယူလေးပါနော်ကိုကြိုက်တဲ့ custom shape လေးကိုခေါ်ပြီးတော့အသုံးပြုလို့ရပြီနော်โอเคနော်အများကြီးပဲနော်ဒီမှာတူလေးလည်းရှိရယ်နော်โอเคကြိုက်တာအသုံးပြုလို့ရပြီနော်ဒီအောက်တွေမှာအများကြီးရှိသေးတယ်နော်နော်
နော်အော်မှာအများကြီးရှိသေးတယ်ကိုကြိုက်တာကိုကြိုက်တဲ့ custom shape တွေကိုရောက်ရတဲ့ default တွေပေါ့နော်ဒီကြားထဲမှာကျွန်တော်သူထည့်ပြလိုက်တဲ့အသစ်တွေပေါ့နော်ဒီမှာအများကြီးပဲနော် okay ကိုကြိုက်တဲ့ဟာကိုယူပြီးတော့အသုံးပြုလို့ရပြီနော် okay ဟုတ်ကဲ့ပါကျွန်တော်ဒီလိုသင်ခန်းစာလေးတွေကိုကျွန်တော်အသစ်တင်တိုင်းတည်ကြတယ်ဆိုကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ထားနိုင်ပါတယ်ဒါမှကျွန်တော်အသစ်တင်တိုင်းမှာသိရှိရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ Photoshop မှာ custom shape ထည့်သွင်းနည်းပေါ့နော်နောက်သင်ခန်းစာတွေမှာကျွန်တော်ပြန်ဆုံတွေ့ကြမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ